ူချက်เสียလုံးဝလုံးဝမလိုပဲရေနွေးပူပူတစ်ခွက်ရှိရင်ပပစံပြုတ်စားသုံးလို့ရပြီရှင့်2016ခုနှစ်အတွက်ပေါ့နော်ရုပ်ရှင်ထူးချွန်စုပွဲပွဲခန်းနိုင်ရမကြခင်ဆိုလို့ရှိရင်ကြားရအောင်လာမဖြစ်ပါရဲ့ရှင့်ဒီလိုပါပဲပေါ့နော်ဘယ်အမှုပညာရှင်ကဒီအကယ်ဒမီရွှေလင်းရုပ်စုကိုပိုင်ဆိုင်မလဲဆိုတာကိုအားလုံးကစိတ်ဝင်စားကြပါတယ်ဒီလိုပါပဲပေါ့နော်သူတို့ရဲ့ fashion တွေကိုလည်းစိတ်ဝင်စားရတဲ့ကြောင့်မလို့အခု Agree ကအနီပေါက်ရဲ့ပေါ့နော်ဆောင်ရောက်ရှိနေရဖြစ်ပါရဲ့ရှင့် designer လောကမှာလည်းတကယ့်ကိုနာမည်ကြီးတဲ့အနီပေါက်ကဒီနှစ်မှာဆိုလို့ရှိရင်အကယ်ဒမီ fashion တွေကိုဘယ်လိုလုပ်မလဲဆိုတာသိဖို့အတွက်အခုတွားပြီးမေးလိုက်ပါအောင်ရှင့်ပါမင်္ဂလာပါတမီလာဟုတ်အလုပ်တွေရှုပ်နေရလားဒီလိုပါပဲတမီနေနေဟုတ်ပါဘောအလုပ်တွေရှုပ်နေရကြားရရပဲဒါပရိသတ်တွေတော်တော်များများလဲဒါအကယ်ဒမီနဲ့ပတ်သက်တဲ့ fashion တွေကစိတ်ဝင်စားနေသေးတာဆိုတော့ဗောနော်အနီပေါက်ကို academy fashion နဲ့ပတ်သက်တဲ့အကြောင်းအရာလေးရပြီးလို့ရှင်အနီပေါက်ရှေ့လျှောက်ပြီးတော့လုပ်မယ်ဒီအမှုပညာအကြောင်းအရာလေးပြီးလို့ရှင်ဖန်တီးမှုတွေမြင်မယ်နော်ဟုတ်ကဲ့ပါလာအဆူပေါ်သွားဟုတ်ကဲ့ပါရှင်ဟုတ်ကဲ့အနီပေါက်ဆိုင်စဝင်လိုက်တာ ਨੇ ပထမအဆုံးမြင်ရတာချိတ်တေးတကယ်အရင်ဆေးစုံပြီးတော့တကယ်ကိုပေါ့နော်လက်ရမြောက်တဲ့ချိတ်တွေမြင်ရတော့တမီးလည်းအရင်ကျေနပ်တယ်ပေါ့နော်အဲ့တော့ဒီချိတ်တွေနဲ့ပတ်သက်ပြီးအနီပေါက်ပြပြပေးပါအောင်ရှင့်ဒီချိတ်တွေကတော့အမှန်တိုင်းပြောရင်အန်ပေါက်ရဲ့အသေးနှလုံးလေးလို့ပြောလို့ရပါတယ်အန်ပေါက်ရဲ့ရင်သွေးလေးတွေပေါ့နော်ဟုတ်ကဲ့ဘာလို့လဲဆိုတော့အရင်တော့အန်ပေါက်ချိတ်တွေကိုတံပိုးထားအောင်မှနားမလဲခဲ့ဘူးလာတာကိုသိတယ်ကြိုက်တယ်အလောက်ပါပဲနောက်ပိုင်းကျတော့အန်ပေါက်တခြားအနောက်ဘက်မှာပညာသွားတင်တဲ့အချိန်မှာသူတို့တွေကသူတို့ရဲ့အမှုပညာရင်ကျေးမှုတွေကိုတံပိုးထားတယ်ထိမ့်သိမ့်နေပြီးတော့တံပိုးထားဖို့ထိမ့်သိမ့်ဖို့ကိုလည်းအမှုတို့ကြောင်းနေမှာလမ်းကြောင်းပေးတယ်ညွန်ပေးတယ်ဆိုတော့ပြန်လာတဲ့ချိန်မှာအမှုဒီမြမရိုးရာအမှုပညာလက်ရဖြစ်တဲ့ဒီချိတ်ရက်ကန်တွေကိုထိမ့်သိမ့်ဖို့ကိုယ်မှတာဝန်ရှိတယ်ပြီးတော့ဒါတွေကိုတိုးတက်ပြောင်းပါဖို့အတွက်လှုပ်ဆောင်ဖို့မြမအမှုပညာသမားတယောက်အနေနဲ့လှုပ်တဲ့နယ်လို့အမောဆုံးဖြတ်လိုက်ပါတယ်။ဒါဆိုလို့ရှိရင်အနီပေါက်ဒီနှစ်အကယ်ဒမီရတော့ဒါမင်းသမီးတွေကချိတ်နယ်ပဲမြင်ရမှထင်တယ်ရှင့်။အနီပေါက်ဒီဇိုင်းတွေ။ဒါတွေကတော့အကယ်ဒမီပေးပွဲဆိုတာငကိုရရင်နဲ့မြို့သားဝတ်ဆောင်နဲ့အမြို့သားဝတ်ဆောင်အများဆုံးဝတ်ကြတာပေါ့နော်။ဟုတ်ကဲ့။ဟိုဒါပေမဲ့လည်းဟိုချိတ်တွေကတော့အထူးသဖြင့်ပေါ့နော်။ဟိုမြမအမျိုးသမီးတွေကတံပိုးထားပြီးဝတ်တယ်။အခုဆိုမြို့သားတွေလည်းဝတ်တယ်ပေါ့နော်။ဒါပေမဲ့လည်းတချို့ဝတ်ဆောင်တွေကိုလည်းမြန်မာဝတ်ဆောင်ဆိုပေမဲ့လည်းအခုခေတ်ဒီဇိုင်းတွေအခုခေတ်ခင်မီတဲ့ material အသစ်ဆန်းလေးတွေနဲ့တီထွက်မှနေကြလဲပါမှာပေါ့သမီးရေဟုတ်ကဲ့ပါရှင်။ဘာလို့အနီပေါက်ဒီနှစ်အတွက်ပေါ့နော်စင်မေးပြတဲ့သူတွေကဘယ်သူတွေလဲရှင့်။အထူးသဖြင့်ပေါ့နော်အနီပေါက်ဟိုအနီပေါက်ဝတ်ဆောင်ကိုပဲအများအများများလို့ဝတ်တာတော့မမှုပေါ့နော်မမှုမြအောင်ပေါ့နော်။ပြီးတော့ကစ်ကစ်ပေါ့နော်ဝတ်မုံရွှေကြီးပြီးရင်အေးမြတ်သူပေါ့အေးမြတ်သူဆိုလို့ရှင့်လဲဟို model ဆက်လုပ်ကြရရင်အန်ဘော့တို့ဒီဇိုင်နာဆက်လုပ်ကြရရင်အန်ဘော့တို့ဝတ်စုံနေကောင်းတာရောမကောင်းတာရောလာတာမလာတာရောသူစူးစမ်းပြီးလာအောင်စူးစမ်းပြီးတော့မှကက်ရန်ဝေးပေါ်မှာရှောက်ပေးတယ်တပုံရိုက်ပေးတယ်ပေါ့နော်အဲ့တော့ဟိုဟောသူအမြင်နဲ့စင်ပေးဖြစ်တယ်ဒီနေ့ကျတော့ပြီးတော့ကိုလူမင်းနဲ့ခင်စပယ်ဦးပေါ့နော်သူဆိုလို့ရှိရင်လည်းချိတ်တယ်အရမ်းမြတ်လို့တယ်တံပိုးထားတယ်အဲ့တော့ဟိုမြမသူလိုက်တဲ့မြမဝတ်စုံလေးပေါ့နော်နောက်ဒီနေ့နောက်တစ်ယောက်ကထထမဟုတ်ဘူးပေါ့နော်ဟိုတော့သူလည်းမစုံပြစ်တာကြာပြီအခုပဲလာရရင်လည်းပြန်ဆုံတော့ဒီနေ့တော့သူ့ကိုစင်ပေးဖြစ်မှာပါဘာပါတော့အနီပါကို fashion နဲ့ပတ်သက်ပြီးတော့ဗောနော်အခုအနီပါအနေနဲ့လုပ်မဲ့ plan လေးတွေရှိရင်ပြပြပေးပါအောင်ရှင့်အာလောလောဆယ်အမှန်တိုင်းပြောလောလောဆယ်အခုပူပူနွေးနွေးလှုပ်ဖြစ်နေတာအမောက်အရန်လှုပ်ချင်နေတယ်ဒီစိတ်ထဲမှာလည်းတဲထဲနက်နက်ဆိုင်ဆိုင်ခံစားရတဲ့ feeling လေးတစ်ခုရှိပါတယ်ဘာလဲဆိုတော့အမောက်လှုပ်နေတဲ့ဈေးကွက်ကဟိုအမှန်တိုင်းပြောရရင်ဈေးနှုန်းမြင့်ပြီးတော့မှတကယ့်အနည်းဆုံးဟိုလူတန်းစားလေးတစ်ခု niche market လေးတစ်ခုပဲတွားရဲဈေးကွက်ပါဟုတ်ကဲ့အဲ့တော့အန်ဘောက်ဝတ်စုံဒီဇိုင်းတွေကိုမြင်နေကြရပေမဲ့လည်းအားပေးဖို့ခက်ခဲရှိတယ်ဟိုလက်ဟိုအလံဝေးကြပါတယ်ဟုတ်ကဲ့အဲ့လိုဖြစ်တိုင်းအန်ဘောက်လူကြားတွေလည်းတွားခဲ့ပါတယ်တွားတဲ့အချိန်တိုင်းရောက်တဲ့အချိန်တိုင်းမှာသမီးတို့အန်ဘောက်တို့ဝတ်စားကိုအရင်သဘောကျတယ်အန်ဘောက်ဇိုင်းတွေကိုသဘောကျပါတယ်ဟိုဥမာ media facebook တို့ဘာလို့မှာပဲဖြစ်ဖြစ်ပေါ့ဟိုတွေးမိလိုက်တိုင်း
ဒါပေမဲ့တမီးတို့မတတ်နိုင်ဘူးဟိုတားတို့မတတ်နိုင်ဘူးဝှစ်ချင်နေအဲ့လိုပြောတိုင်းအန်ဘောက်အရန်စိတ်ထိခိုက်ရပါတယ်ငါဘာလို့သူတို့တော့မလုပ်ပေးနိုင်တာလဲဘာလို့အဲ့လောက်ထိကျကျမင်းများမလုပ်နိုင်တာလဲဆိုပြောတော့ခံစားရတယ်အဲ့အတွက်အရန်စူးစားပါတယ်လှုပ်ချင်ခဲ့ပါတယ်ဒါပေမဲ့ဒီလို niche market အတွက်ကအရင်းမြုံနံမှုကထက်ဒီလိုဈေးခွက်အကြီးပေါ့နော်ဒီဈေးခွက်ကျေပြတ်နေဈေးခွက်အတွက်လုပ်မယ်ဆိုရင်အခြေခံလူတန်းစားအားလုံးဝတ်နိုင်မဲ့အဝတ်စားမျိုးလုပ်မယ်ဆိုရင် quantity ရအများကြီးဖြတ်မှာ mass ထွက်ရမှာဖြစ်တဲ့အတွက်ဒီ mass market အတွက်ကအမောက်အတွက်အရင်းကြီးအများကြီးများပါတယ်အဲ့အတွက်ကိုအမောက်ဒီမှာ5ဟိုဒီရင်းနှီးမြုံနံပေးမဲ့ရင်းနှီးမြုံနံမဲ့လူတွေလည်းမရှိပါဘူးအမောက်ကိုယ်တိုင်ပဲကိုယ့်လောက်အားကကိုယ့်ချွေနှဲစားနဲ့ကြိုးစားရင်းလုံးလောက်ကန်ရတာဖြစ်တဲ့အတွက်အမောက်နေနေအချိန်နောက်နေပါတယ်ဟုတ်ကဲ့လို့ပါဟုတ်အဲ့တော့အမောက်2015မှာအဲ့ဒီတတ်လိုင်းပေါ့နော်အမောက်မှာ line 3 line ရှိပါတယ်အမြင့်ဆုံး line က made to order high fashion ဒုတိယ line chic bag အားအစိုင်းမှာရောင်းနေဟာ ready to wear နောက်ထပ်တတ် line ကနောက်ဒီစိတ်တစ်ခုနဲ့ပေါ့နော်အမောက်နာမည်နဲ့တော့မဟုတ်ဘူးအဲ့ဒီဟာကိုဒီလအကောင်မှာ launch လုပ်ဖို့ရှိပါတယ်အဲ့ဒါဘယ်ကဘလို့အမောက်ခံစားချက်တွေ feeling နေမြန်မာအမျိုးသမီးတွေကိုချစ်တဲ့စိတ်လာစေခြင်းနဲ့စေတနာယုံကြည်မှုရှိစေခြင်းနဲ့မေတ္တာတွေနဲ့အမောက်မွေးဖွားလာမဲ့အမောက်ရဲ့တတရားဝဆောင်လိုင်းမှာအဲ့ဒါကပါဝီရွယ်လဲဆိုတော့မြန်မာအမျိုးသမီးတိုင်းဟာပွဲတက်လို့ရှင်ပဲဖြစ်ဖြစ်အခမ်းအနားတစ်ခုခုရှိရင်ပဲဖြစ်ဖြစ်မြန်မာဝတ်စုံကိုဈေးနှုန်းအသက်သာဆုံးဈေးနှုန်းနဲ့ကျက်တည်ရှိရှိခန့်ခန့်ညာညာတတ်တတ်ရရအဆင့်တန်းရှိရှိဝတ်နိုင်ဖို့ရည်ရွယ်ပါတယ်ဟုတ်ကဲ့ပါရှင်အနိမပါပါနော်ဖက်ရှင်ဒီဇိုင်နာအသစ်ကလေးတွေပေါ့မျိုးဆက်တည်လေးတွေထွက်လာဖို့အတွက်ပေါ့အနိမရည်မှန်းချက်တွေရှိလားရှင်အဲ့ဒါတော့အနိမကျေဟိုအကြီးဆုံးရည်မှန်းချက်ထဲမှာတစ်ခုပါပါတယ်အမောက်တို့အနေနဲ့ဒီမြန်မာဖက်ရှင်ဒီဇိုင်နာအသင်းဆိုပြီးတော့ဖက်ရှင်ဒီဇိုင်နာတွေအကုန်လုံးစုပြီးဖွဲ့ထားပါတယ်အဲ့ဒါလည်းတင်းရတရားဝင်အင်းကြာလိုက်ဆရာဝင်လောက်ပိုင်ခွင့်ကြာထားပြီးပါပြီအဲ့တော့အဲ့ဒီအသင်းနဲ့အတူစူးစမ်းပြီးတော့ငါတို့ဒီ fashion နည်းပညာပြန့်ပွားရေးအထွက်မြန်မာ fashion industry တိုးတက်ရေးအထွက်ကိုကြရနေရနေတတ်နိုင်သလားအုတ်ချက်တဲ့သဖြင့်ငါတို့စူးစမ်းတော့မှာပါဒါပေမဲ့တခုတော့ရှိတာအရာရာတိုင်းဒီအခုလောက်အခုဖြစ်ဖို့ဆိုတော့ခဲရင်ပါတယ်အဲ့ဒီအထွက်ကိုငါတို့တွေကဖြည်းဖြည်းမှန်မှန်နဲ့စူးစမ်းဖို့ညညဖို့လိုအပ်ပါတယ်ပြီးတော့တယောက်နဲ့တယောက်အားလုံးကလက်တွဲပြီးတော့မှကုညီဖေးမှဖို့နားလည်ခွင့်လို့ဖို့အားလုံးလိုအပ်တယ်အဲ့အတွက်ကိုအမတို့ရှိပြီးသားဒီဇိုင်နာအကြီးကြီးအားလုံးစူးစားဝိုင်းဝန်းပြီးတော့စူးစားကြဖို့လည်းလိုအပ်တယ်နိုင်ငံတော်အစိုးရရဲ့အထောက်ပံ့အကူအညီတွေလည်းလိုအပ်ပါတယ်အမှန်တိုင်းပြောရရင်ညီချင်းမှုတက္ကသိုလ်မှာဖက်ရှင်ဘာသာရပ်တွေပါတယ်ကိုပြတ်ထန်းစေချင်ပါတယ်နိုင်ငံကမှတချို့အင်းအင်းဆုံးထိုင်းနိုင်ငံမှာတော့မှရှိပါတယ်အဲ့လိုဆိုတော့ကြောင်သားတွေဟာ fashion ဝါသနာပိုင်းတသက်တသာနဲ့ဒီ fashion ဘာသာရပ်ကိုအဓိကဘာသာရပ်တစ်ခုနေနဲ့သင်ကြားနိုင်ခွင့်ရစေချင်ပါတယ်ဟုတ်ကဲ့ပါရှင်ဒါဆိုလို့ရှင်အနိဘတ်ကိုချစ်တဲ့ပြည်သက်တွေအတွက်ပေါ့ပြောပြပါအောင်ရှင်အာအဲ့ဒါကတော့အမောက်တွေအရန်ရေးချီပါတယ်ဟိုအမောက်တွေနဲ့အမှန်တိုင်းပြောရင်တခြားသောအမှုပညာသမားတွေဆိုင် fashion media တွေနဲ့အလန်းဝေးပါတယ်အခုအလန်းပို့ပြီးတော့နှီးဆအောင်လို့အမောက်စူးစမ်းနေပါတယ်ဟိုတခါတလေအလန်းဝေးတဲ့အတွက်ပေါ့နော်အမောက်ကိုကြားထဲမှာနားလည်မှုတွေအေးလွဲခဲ့မယ်ဟိုအကြောင်းကြောင်းကြောင်းပေါ့နော်အမောက်ကိုနားမလည်နိုင်ဘူးဟိုအမောက်ဘာတွေလုပ်နေလဲဆိုမသိဘူးအလန်းဝေးနေတယ်ဆိုရပြစ်သက်တယ်ပေါ့အမောက်နားလည်ပါတယ်လို့ဟိုအဲ့ဒီအတွက်ကိုအမောက်ကိုနားလည်နိုင်အမောက်ကဘာတွေပြန်ပေးခြင်းတလေဒီပြည်သက်တွေဒီ fashion ချစ်သူတွေပေါ်မှာဘယ်လောက်စိတ်နာရှိလဲဆိုတော့အမောက်ပါစက်နဲ့မပြောတော့ပါဘူးအမောက်မကြခင်မှာလက်တွေ့ဒီ fashion ချစ်သူတွေကိုအမောက်ဘာလေးလုပ်ပေးနိုင်နေဘာတွေပေးစချင်နေဆိုတာကိုအမောက်လက်တွေ့အသိပေးတော့မှာပါအဲ့ချိန်ကြလို့ရှိရင်အားလုံး one month တာနဲ့ကြိုဆိုကြပါဝေဖန်အကြံပေးကြပါဟိုပြီးတော့အားပေးကြပါလို့အမောက်မြေတန်ရက်ခံပါတယ်အလုံးကျေးဇူးတင်ပါတယ်သမီးတို့လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဒီနေ့မှအချိန်ပေးပြီးတော့အနိဘာဘောနော်ဖက်ရှင်နဲ့ပတ်သက်တဲ့အကြောင်းအရာတွေလည်းသမီးတို့အချိန်ပေးလို့ကျေးဇူးတင်ပါတယ်အနိဘာကိုလည်း